ฟงอะไรชะรู้มั้ยอ่ะหือดูลูกนี่อย่าไม่รู้ป่าวทีวีลูกជីไล่พี่อ่ะถ้าสมมุติยังน้อง17เนี่ยวนไล่มั้ย17เนี่ยวนมีตัวอีกส่วนเนาะ Rare ก็ accessibility เนี่ยโหဒီมาตะชะถอกပြောมาวนไล่มั้ยไอ้เท่มาရှိနေရဲ့ Rare ကတက်ချ်လေးတွေဝင်ပြီးတော့မှာဒီအောင်မှာရှိနေရဲ့ Rare Prevent Log to End Call လေးကိုပိတ်ပေးလိုက်မယ်ဆိုရင်တော့ရတော့ပါပြီเนาะဒါဆိုရင်တော့ကိုမကိုင်းခြင်းနဲ့ဖုန်းတွေဝင်လာတဲ့အခါမှာ Power Key လေးကိုနှိပ်ပြီးတော့မှာလော်လော်လေးဖုန်းချလို့ရပြီပေါ့เนาะဒီလိုမျိုးတစ်စနေဗီဒီယိုလေးတွေကို YouTube မှာကြည့်နေဆိုရင်တော့ Rare ရဲ့ 1 Minute Sound Channel လေးကို Subscribe လုပ်တော့မမေ့နိုင်အောင်เนาะနောက်လာမယ့် iOS 10 Review တွေမှာ iPhone User တွေအတွက်တကယ်အသုံးဝင်မယ့် feature တွေနဲ့တူပြန်လာခဲ့ပါမယ်